Hello, hello, guys. How's it going? Hey, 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 มิ้นุเมงลีดิสุนี่เกยว่าตะหน้าแต่ยောက်แจ้ลีตรุบ่เป็นหน้าอัมบาสซูตีดิเนี่ยบิ้วไม่ใส่กูมูยะว่าหน้าบุยกะปาล่ะราเมงเนี่ยเฮ้อตะเนี่ยญาติมาลีนะเมียฟูฟูเลยนะเมียลีอ่ะฟูฟูโลฟูฟูเด้อล่ะอ๋อมัดมีลงขอเลยมัดติญญ์อ๋อฟูฟูโลบ่เนี่ยเลยโอ้มูลียอตองแม่มัดติญญ์เนี่ยตัวตูนี่เด้อลูกแต่เนี่ยบ่มีมาลีโหญาติมาลีกูจ้องนุ่งซุ่งนุ่งสกาลีเนี่ยบ่ปโยจินเนี่ยญาติมาลีตุ่ยเด๋
呢碰碰呢嘛，嗨出来呢，伊在撇的客机嘛，没有俺都会为你阿讲的嘛啵，兄弟，过起来吧来，师傅，过嘛把别死了，多好呢，你也没多好啊，啊，你那个呢，比你多好那个小太太嘛，比我呢，他多好那么苦，阿别来，妈咪把不生钱了，留下你姑妈手里多呢，皮出来别他了，你过也老厉害了，没拿么来吧啦，兄弟，嗯，过边起来什么，师傅，没过呢，人没过也一时撇多，过得体，好啦，啊，得体的。โนอาดโนอาดโนอาดลูกโนอาดมันตุ่มแมงจริงอ่ะวันวันวันชื่อวันเอ๊ะไม่ใครต่อป่ะไม่ขอไม่ได้ขอไม่ได้คิสยิ้มล็อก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 ล阿拉妹妹啦，发现，不过表姐那个咯，不过妹妹那个嘛，阿拉来这边打皮麻布喏，使用东苏格里亚呀，没送来麻布，没接受麻布，多多不如的。不如妹妹那个，使用你 nest 呀那边，都是专门他的皮伢的呢。ပြည်သူလူထုကိုအတက်နိုင်ဆုံးကာကွယ်နေပါတယ်သူတို့တွေကအခုပေါ့နော်အားလုံးကကြောက်ပြီးတော့အိမ်မှာနေနေတဲ့အချိန်မှာဒီယောဂါရှိတဲ့လူတော်မှကိုနာကိုမလာစေခြင်းတဲ့အချိန်မှာသူတို့ကနေပြီးတော့ဆေးရုံမှာနော်နေရောညာရောနေပြီးတော့ဒီယောဂါရှိနေတဲ့လူတွေကိုဆေးကုပေးတဲ့အပြင်ကိုသူတို့ဘာပဲပြောသူတို့ရဲ့အသက်သူတို့ယောဂါဖြစ်မှာတော့မကြောက်ပဲနဲ့သူရဲ့ဟိုမှာသူတို့သူတို့အိမ်နဲ့မပြန်မဲနဲ့သူတို့ကနေပြီးတော့သူတို့ရဲ့ဟိုနော်ခွန်အားရှိသမျှနဲ့တကြွန်တဲ့ဟာပညာရင်နဲ့ခလူငါတွေကိုစေကုသပေးနေပါရဲ့အဲ့တော့ပြောချင်တာကပြည်သူလူထုအနေနဲ့ရောဘုဖို့အနေနဲ့ရောပြည်သူလူထုရဲ့တရက်လုံးကိုသာဆရာဝန်တွေအကုန်လုံးကိုကျေးဇူးတင်တဲ့အကြောင်းလည်းပြောချင်ပါတယ် Next တွေကိုလည်းကျေးဇူးတင်ပါရဲ့ပြီးတော့အားတင်းထားပါလို့ fighting မှာလို့ဘာဖြစ်လို့လဲဆိုတော့ပြည်သူလူလူတွေနဲ့ဒီချိန်မှာတစ်သက်သက်ရှိနေပေးရဲ့ဆရာဝန်တွေ nurse တွေအကုန်လုံးကိုကျေးဇူးတင်ပါရဲ့ပြီးတော့ကျွန်မကြီးလည်းကူဆိုင်ကြပါ nurse တွေကိုယ်တိုင်လည်းပြည်သူလူတွေကလည်းဒီပေါ်တော့ဆရာဝန်တွေ nurse တွေဒီချက်ပို့ပြီးတော့မပင်ပန်းရအောင်ယောဂါကိုအမြန်ဆုံးဟိုပျောက်သွားအောင်ပေါ့နော်ယောဂါအမြန်ဆုံးပြောက်သွားအောင်အိမ်မှာပဲတက်နေတဲ့မြနေပါလက်ခဏခဏဆေးပါလက်ကိုစက္ကန့်20ဆေးပါကျမကြီးယူဆိုင်ကြပါပြီးတော့ကိုခံအားကောင်းအောင်ဗီတာမင်စီများများတောက်ကြပါကိုခံအားကောင်းတဲ့အသီးအနှံတွေများများစားပေးပါပြီးတော့ဆရာဝန်တွေ nurse တွေကိုလည်းဒီကနေပြီးတော့ပို့လို့ပူပူနဲ့အတူပရိသတ်တွေအကုန်လုံးရောပြည်သူလူထုတွေအကုန်လုံးကနေပြီးတော့ကျေးဇူးတင်ကြောင်းပြောပြရစေနောက်ပြီးတော့ကျေးဇူးတင်တဲ့အကြောင်းနောက်ပြီးတော့လေးလေးလေးစားပါတယ်အားလုံး fighting မှာလို့ပြောချင်ပါတယ်ပြည်သူလူထုအတွက်ဟောပေါ့နော်ယောဂကုမာတော့မကြောက်ဘဲနဲ့ကုသပေးတဲ့အတွက်ကြောင့်
ကျေးဇူးတင်ပါတယ်ရှင်အားလုံးအားထိတ်ပါ fighting fighting